မန္တလေးမြို့မှာရဝေးကနေညပိုင်းမှာအချိန်နှောင်းပြီးရောက်လာတဲ့ခရီးသည်တွေကိုအငှားရင်မောင်းဟန်ဆောင်ပြီးကားဂိတ်အတုတွေနဲ့ပေါင်းပြီးတော့အုပ်စုဖွဲ့အနိုင်ကျင့်ငွေညှစ်မှုတွေရှိနေတဲ့အတွက်သက်ဆိုင်ရာဌာနတွေပူးပေါင်းပြီးအရေးယူသွားဖို့လှုံ့ဆော်နေတယ်လို့စီပင်ကော်မတီဝင်တဦးကပြောပါတယ်ဒီသတင်းအပြည့်အစုံကိုတော့အင်ခိုင်မြဲပေးပို့ထားပါတယ်ရှင်မန္တလေးကအဝေးပြေးကာကြီးဝင်းနေဘူတာယုံကြီးမှာညပိုင်းအချိန်နှောင်းရောက်လာတဲ့တဆင့်ငယ်ခီးတွေတွေနဲ့မနှက်စောစောရောက်လာတဲ့ခီးတွေတွေကိုငှားရင်မောင်းဟန်ဆောင်ကခီးကျူပြီးအုပ်စုဝဲအနိုင်ကျင့်မှုတွေကားဂိတ်တုတွေနဲ့ပေါင်းပြီးမတန်ဆငွေကြေးတောင်းတာတွေကြောင့်ပူးပေါင်းအဖွဲ့ပြုလုပ်ပြီးထိရောက်တဲ့အရေးယူမှုတွေပြုလုပ်သွားမယ်လို့ပြောပါတယ်ဒီတွေဒီမျိုးရင်းထဲမှာဒီအဲတက်စီတွေနဲ့ဆိုင်ကတက်စီနဲ့ခိတ်တချို့ဟိုတရားမဝင်ခိတ်တွေပေါ့တရားမဝင်ခိတ်တွေကိုကျွန်တော်တို့ဒီဥစားရဲ့ online မှာလည်းပြန်နေတယ်ကျွန်တော်တို့စီလည်းတိုင်ကြရတယ်ရှိတယ်အဲ့ဒီဥစားကိုရေးယူဖို့အတွက်ကျွန်တော်တိုင်းဒေသကြီးကိုကျွန်တော်တို့ဒါကိုပြည်ပစုံစုံနဲ့ကျွန်တော်တက်တာ challenge နဲ့ကျွန်တော်စူးစောင်းနေပါပြီစူးစောင်းပြီးကျွန်တော်တို့တိုင်းဒေသကြီးဆိုတော့ကျွန်တော်တင်ပြတော့မယ်တင်ပြတော့ကျွန်တော်တို့အဖွဲ့ဖွဲ့ပါမယ်အဖွဲ့ဖွဲ့နေမြေခံရတဲ့ဖွဲ့ရကျွန်တော်တို့စီရင်ရဲ့ကျွန်တော်တို့သက်ဆိုင်ကျွန်တော်တို့ဖွင့်ထားတာရဲ့ကျွန်တော်တို့ဒီလိုအပ်တဲ့ဌာနဆုံးစုပြီးတော့ကျွန်တော်တို့ဟိုထီထီရောက်ရောက်ရေးယူသွားပါမယ်ခုလိုဖြစ်ရက်တွေကမန္တလေးမြို့ကိုလာလေတဲ့ဧည့်သည်တွေရဲ့ယုံကြည်မှုညှော်နေသွားစေပြီးငှားရင်မောင်းနေတဲ့လုပ်ငန်းတွေပါထိခိုက်လာနိုင်တဲ့အတွက်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့အ мян ဆုံးဖော်ထုတ်ရေးယူတင်တယ်လို့ပြောပါတယ်ဟောကျွန်တော်တို့မန္တလေးမြို့ဆိုတာကအနေနဲ့အရေးကနေမှလူတွေလာကြတဲ့ဟိုတော့ဟိုလာလေလေလူရရှိသလိုစီဝါရေးရလည်းလာကြတယ်ပေါ့အဲ့ဒီမှာဒီလိုဟိုအချိန်မတော်မှာရောက်နေတဲ့ဟိုဧည့်သည်တွေကိုဟိုတက္ကစီသမားတွေနဲ့ဂိတ်တွေနဲ့တရားမဝင်ဂိတ်တွေပေါ့ဟိုခွင့်ပြုချက်မရှိဘဲနဲ့ဖွင့်ထားတဲ့ဂိတ်တွေနဲ့ပေါင်းပြီးတော့ဟိုဈေးတွေကိုမတန်တဆတောင်းတာမျိုးတွေဟိုကားလက်မှတ်တွေဆိုရင်လည်းမတန်တဆတင်တာမျိုးတွေကဟိုမြို့အတွက်လည်းအရန်နေတာသလိုကျွန်တော်တို့တက္ကစီသမားတွေဆိုလည်းအရန်နေမှာဖြစ်တယ်ပေါ့ကျွန်တော်တို့ကတော့အဓိကတော့ဟိုပေါ့ဒီကိစ္စကတော့နေလုံနဲ့တော့တက်ဆိုင်နေလို့ယူဆတယ်ပေါ့နေလုံတို့မာထတာတို့ပေါ့ဥပမာမာထဟိုတက္ကစီဆိုရင်လည်းတက္ကစီခိတ်တွေကိုမာထတာအနေနဲ့တီးတန့်ပေါ့ဟိုတက်တက်မမတ်ဖွင့်ပေးဖို့လိုလိမ့်မယ်လို့တော့ယူဆတယ်ဗျလိန်လေခင်ရသူတွေကလူမှုကွန်ရက်တွေမှာတင်ပြီးတခြားသူတွေကိုပါသူတို့လိုဖြစ်ရမျိုးမကြုံရအောင်တင်ထားပေမဲ့လိန်လေခင်ရမှုတွေကရှိနေစေဖြစ်တာကြောင့်မျိုးရပုံရိပ်ကိုထိခိုက်စေတယ်လို့ဝေမှန်မှုတွေကတော့ရှိနေပါတယ်ကျွန်တော်ကအင်ခိုင်မြတ်ပါ